ကျမဘဝကိုပြောင်းလဲစေခဲ့တဲ့တရားတစ်ပုဒ်ကိုရီးယားဆရာတော်ဟောကြားထားတဲ့ကံကိုမပြိုင်နဲ့ကံကိုပြင်ပါဆိုတဲ့တရားတော်လေးပါအတိတ်ကံအကျိုးပေးဆိုတာလူတစ်ယောက်နဲ့တစ်ယောက်နဲ့မတူတာဖြစ်တဲ့အတွက်ကြောင့်မို့လို့အတိတ်ကံကိုလိုက်ပြီးတော့တူပြိုင်လို့မရနိုင်ပါဘူးတဲ့ကျမကတော့အတိတ်ကံတွေကိုလိုက်ပြီးတော့တူပြိုင်ခဲ့ဘူးတာအကြောင်းအရာတစ်ခုဆိုရင်ငါကျမဘာလို့ဒီလိုဖြစ်ရတာလဲငါလဲစူးစမ်းနေရတဲ့နဲ့သူများတွေကြတော့ရက်လက်ထွက်တယ်ငါကြဘာလို့ရက်လက်မထွက်ရတာလဲတဲ့အတွေးကျမမှာအမြဲတမ်းရှိခဲ့တာအတိတ်ကံကြောင့်လို့ကျမတခါမှမတွေးခဲ့ဘူးအတိတ်ကံအကျိုးပေးမတူတဲ့အတွက်ကြောင့်မို့လို့ဘလောက်ပဲသွားပြီးတော့ပြိုင်လက်ကားပဲအတိတ်ကံဆိုတာကပြုပြင်လို့မရနိုင်ဘူးဒါကြောင့်မကြည်မနှက်ဖြစ်နေတာဒီအလက်ကားပဲလက်ရှိဘဝကိုကောင်းမွန်ခြင်းနဲ့ဆိုရင်တော့ကံကိုပြင်ရပါမယ်တဲ့လက်ရှိဘဝရဲ့ကံတွေကကိုယ့်လက်ထဲမှာအဲ့ဒီအတွက်ကြောင့်မို့အဲ့ဒီကံတွေကိုကျွန်တော်တို့ပြုပြင်မယ်ဆိုရင်ကျွန်တော်တို့ဘဝကြီးကတိုးတက်ပြောင်းလဲလာနိုင်ပါတယ်အဲ့မှာဆရာတော်ကဟောသွားတာလူတိုင်းလိုချင်တဲ့ဘဝအခြေအနေ၃မျိုးချမ်းသာခြင်းနဲ့အဆင့်တန်းမြင့်ခြင်းနဲ့ငြိမ်းချမ်းခြင်းနဲ့တော့ချမ်းသာခြင်းရင်တဲ့ဒါနများများလုပ်ပါတယ်အဆင့်တန်းမြင့်ရင်တော့တီလာကောင်းကောင်းစောက်တည်ပါတယ်ငြိမ်းချမ်းခြင်းရင်တော့တရားဘာဝနာတွေများများအားထုတ်ပါတယ်အဲ့ဒီ၃မျိုးကညီညွတ်မြတ်တာဖို့လိုတယ်တဲ့မာစီရီကားစီးပြီးကြက်ပောင်ကိုက်နေတဲ့ခွေးကလေးတွေမြင်ဘူးလားတဲ့မာစီရီကားစီးနိုင်တဲ့ကြက်ပောင်ကိုက်နိုင်တယ်ဆိုတာအတိတ်ဘဝကဒါနအားကောင်းခဲ့လို့တဲ့တီလာအားနေခဲ့တာဖြစ်တဲ့ကြောင့်လို့ခွေးဆိုတဲ့ဘဝကိုရောက်သွားတာတဲ့ဒါနရောတီလာရောဘာဝနာရောဘယ်ဟာမှမလွတ်ဖို့အရေးကြီးတယ်လို့ကျွန်မသွားပြီးတော့မြင်တာငွေကြေးကုန်ကျတက်တာပြီးဒါနဖြစ်တဲ့အရာတွေလည်းအများကြီးရှိပါတယ်ကျွန်မဆိုရင်ငှက်ကလေးတွေကိုအစာကျွေးတာနေ့စဉ်ဒါနကုသိုလ်ဆန်နိုးစီဘူးတစ်လုံးလောက်ဆိုငှက်တီအများကြီးကိုဒါနလုပ်နိုင်တယ်တီလာအနေနဲ့နေ့စဉ်၅ပါးတီလာကိုအတက်နိုင်ဆုံးလုံခြုံအောင်တတိထားပြီးတော့ဆင်ခြင်နေတယ်တရားဘာဝနာတွေပုံမှန်အားထုတ်ရမယ်မနေ့တိုင်းကျွန်မ15မိနစ်လောက်ကတော့ပုံမှန်တရားအားထုတ်ဖြစ်တယ်အဲ့လိုမျိုးလေးတွေနေ့စဉ်နေ့တိုင်းလှုပ်ဆောင်လာတာအချိန်ကာလတစ်ခုရောက်လာပြီဆိုလို့ရှိရင်ကျမတို့ရဲ့ကံကိုအလိုလိုပြုပြင်ပေးတာဖြစ်သွားတယ်အဲ့တော့အတိတ်ကံမကောင်းခဲ့တဲ့သူတွေလုံးဝအားမငယ်ပါနဲ့ကျမကိုယ်တိုင်လည်းအတိတ်ကံအကျိုးပေးအရန်အားနေခဲ့တဲ့သူပါလက်ရှိပြစ္ဆုတ်ပံကံကိုအကောင်းဆုံးပြုပြင်နိုင်ပြီဆိုတာနဲ့အချိန်ကာလတစ်ခုရောက်တဲ့အခါမှာဘယ်လိုလဲအဆင်ပြေသွားမှန်းတော့မသိလိုက်ဘူးဆိုတာမျိုးတွေတော့ဖြစ်တော်အားလိမ့်မယ်ဒါကကျမကိုယ်တိုင်ကိုကြတွေ့ခဲ့ရတယ်ကိုတွေ့လေးပါဒါကြောင့်ဒီနေ့မိတ်ဆွေတွေကိုယ့်ရဲ့ဒါနရဲ့သီလရဲ့ဘာဝနာရဲ့ဒီ၃မျိုးကိုသာအကောင်းဆုံးလှုပ်ဆောင်နိုင်မယ်ဆိုရင်ကျမတို့ဘဝကတိုးတက်ပြောင်းလဲလာမှာသိကြပါတယ်ဒီတရားတော်လေးကိုဟောကြားပေးတဲ့ဆရာတော်ကိုလည်းဒီနေ့ကနေပြီးတော့ဦးညွတ်ကြော်ပါတယ်